ဒီနေ့မှလည်းကျွန်တော်ကနေမတက်ခဲ့ဒီ AI နာပုံစားပဲထော်ရပြပိုင်းနဲ့ညာကကြခဲ့ကျွန်တော်ကနေမတက်ခဲ့ဒါရမလဲခရိုမာဒီထော်ရပဲကျွန်တော်တို့ဒီနင်းစိတ်သုံးနေဒီဂမ်ဘာမှာလည်းကျွန်တော်ပုံဒီထော်ရဂမ်ဘာကထုံးနေကပြပါမယ်ဒီနေ့ကကြခဲ့ကျွန်တော်ဂမ်ဘာနာလာခဲ့ပါဦးလေဆိုခဲ့ကျွန်တော်နေမတက်ခဲ့ကိုသုံးနေဂမ်ဘာဖုံးမှာဆိုလေဒါဒီတိုင်းသုံးရတယ်သူကနေမတက်ခဲ့ဓာတ်ပုံတိတန်းထော်ရတယ်ဗီဒီယိုဒီပတ်ဒီတို့ထော်ရမှာပိုင်းနာဒီကကျွန်တော်ဒီမှာတကယ်လို့ဒီကိုကွန်ပျူတာမှာဂမ်ဘာမရှိသေးဆိုရင် Chrome ကိုလာ Chrome ကို private တခုလာလိုက်ပါနော် CA ဟောမှာလာပြန်နေ CA VA ဆိုပြီးတော့ရ right ဟာလိုက်ပြီးက4PC ဆိုပြီးတော့ right ဟာလိုက်ပါနော်4PC 4PC ဆိုကြရတယ်ပြီးကကျွန်တော်မှာ free download ဆိုတခါနှိပ်လိုက်ပါနော်ပြီးကြကျွန်တော်ဒီမှာဒီကောက်ကိုဒေါ်လိုက်ကြရဒီကောက်နှိပ်လိုက်ပြီးကြရှင်က Windows တော့ဒီမှာဆိုပြီးဒီမှာဘုတ်သုံးလို့ဒီဘက်ဆိုမှာဘုတ်တော့တည်တန်းဟာအပိုင်းနော်ပြီးကြရှင်ကိုနှိပ်ပလိုက်ကြကျွန်တော်ဒီ desktop မှာနှစ်ခါ run လိုက်ကြကျွန်တော်ဒီတစ်ခါလေးဝင်လို့ဖုန်းမှာလုံးချလူဒီတွားဆိုပြီးကျွန်တော်ကနေ Play Store ကိုလာပြီးတော့ဖုန်းမှာ Canva လိုရိုက်ချက်လိုက်ပြီးကြကျွန်တော် install လုပ်လိုက်ကြအဲ့ပါပြန်ဆိုကြကျွန်တော်ကနေတက်ကြကိုမဂျီမင်းဆိုကြရန်ခံပါမှာအကောင့်ဝင်လိုက်ပါနော်တကယ်လို့အကောင့်မဝင်ဆိုကြကွန်ပျူတာမှာ restart လို့ရအောင်မောကိုမဂျီမင်းတခုခုနာကျွန်တော် site in လောက်ထားဖို့လိုအပ်တယ်ဆိုကြကျွန်တော်ခံပါကိုလာလိုက်ပါမယ်ဒါတော့ကျွန်တော်မှတောင်းထားတဲ့ခံပါဒီမှာရှိဒီကောနှစ်ခေါက်နဲ့ပြီးတော့ကြဖောင်လိုက်ဖို့ပြီးကြကျွန်တော်ကနေတက်ကြအမှဥဒနာလောက်ထားတဲ့ pro ပုံမှန်ဆိုကြသူကဒီ home ထေကိုရောင်းနေပိုင်နော်home ထဲမှာရောင်းနေဆိုကြကျွန်တော်တို့ဒီဖောင်ခရမ်းမှာရှိတဲ့ Canva AI ဆိုတာကိုလိုက်ဟာလိုက်ပါပြီးကြကျွန်တော်တို့ဒီမှာ Canva AI ကိုနှိပ်လိုက်ဒီဖောင်မှာဒီ prompt area ဟိုနေရာဒီနေရာမှာ area ပါပေါ့ဆိုကြကျွန်တော်က prompt ကိုကြားကြမြန်မာလို့ဒီထစ်မှာတစ်ခါလေးတန်လိုက်လို့မလားဒီ Gemini တော့မှာဆိုကြတစ်ခါလေးတန်လိုက်လို့ရတယ်ဒီ Canva မှာဆိုကြမလားပိုင်နာဒီကကျွန်တော်တို့ပဲလို့ရလဲဆိုကြတခြားမှာကို reach ရပိုင်နာကိုထုတ်ချရပုံရံကိုကျွန်တော်အနေနဲ့တက်ကြ prompt တစ်ခု relay prompt မြန်မာလို relay ပြီး ChatGPT မှာကျွန်တော်တို့ဒီအင်္ဂလိပ်လို prompt ခိုက်ကြလေပါတယ်ဆိုကြကျွန်တော်တို့အင်္ဂလိပ်လို prompt ခိုက်ပြီးဆိုကြဒီစာကိုမြန်မာစာကိုကျွန်တော်တို့ဒီ copy ယူလိုက်ပါနာ copy ယူပြီးတော့ကျွန်တော်တို့အနေနဲ့တက်ဟုတ်ပါ ChatGPT မှာကျွန်တော်တို့ prompt ထည့်လိုက်ဖို့ဆိုကြအဆောင်ပေးသူကအင်္ဂလိပ်လိုထုတ်ပြလိမ့်မယ်ပြီးကြကျွန်တော်တို့ဒီမှာ right click နဲ့ပြီးကြ copy တစ်ခါယူလိုက်ပြီးကြကျွန်တော်တို့ဒါအထည့်ကိုလောက်လိုက်ဆိုရင်ဒီ ChatGPT တစ်ခုခုကိုလာလိုက်မယ်ပြီးကြကျွန်တော်တို့ဒီခါမှာ ChatGPT ဆိုပြီးတော့ right ထည့်လိုက်ကျွန်တော် right ပြီးသားရှိဆိုတော့မရရဒီချောင်းမှာဒီကော right ထည့်လိုက်ပြီးကြဒီကောင်းတာသူထည့်ဝင်လိုက်ပါနဲ့သူထည့်မှလည်းတစ်ခါတည်းဒီသူက dev ပုံထုတ်ပြီးဆိုလေဒါ ChatGPT မှာလည်းကျွန်တော်က dev ပုံဒီပတ်တီထုတ်လို့ရတာ right ပြင်လိုက်ပြီးကြဒီဘကမရရှိကိုတစ်ခါနေလိုက်ပါနော်ငါပုံထုတ်ပြီးဖို့ပုံမဟုတ်ဘူးနော်ဒီချောင်းကိုပုံထုတ်ခိုက်ကြရသူကနေတော့ research ဒါပဲလာမလို့ဆိုတစ်ခါဆောင်ပြလိုက်ပါနော်ပြခါမှာဒီချောင်းကိုကျွန်တော်တို့ dev ပုံထုတ်ဖို့ကြောင့်မဟုတ် prompt ခိုက်ဖို့ရင်ပဲဆိုကြလေ brand problem လို့ရပါနော်ဒီကChatGPT ပြန်လေထုတ်လို့ရတယ်အခုပဲပုံစံကျွန်တော်တို့ဒါ research ကကြပဲလာပြစ်စားတစ်ခါပြလိုက်ပါမယ်ဒီနေ့တော့ဆောင်ရပိုင်းနော်သူကဒီရှမ်းမထုံးနေဆိုကကိုတယောက်တည်းမဟုတ်တခါလူဒီလေတခါနေရကကန်တာအပေါင်းဆုံးအတီးတီးကနေမြတ် ChatGPT ကိုသုံးနေစားရှိတယ်ငါကိုအလေးကြောက်ကျွန်တော်အလေးကြစောင်းပညာပိုင်းနဲ့အမ်ပဲဆိုကြကျွန်တော်နည်းနည်း graph ဟိုပိုင်းဒီမှာ graph ဆိုလေအများကြီးမ graph အမှဆိုကြတပုံထုတ်ပြီးပိုင်းနဲ့တခြားမှာကျွန်တော်ဒီ time ဟောဒါ prompt repeat ပါဆိုပြီးတော့ကြPROMPT prompt prompt review ပါနော်ဒီမှာ prompt review ရဲ့ကျွန်တော်တို့ဒါနှစ်ခုတော့ review လဲ
တခုနှစ်ခုသုံးခုလေးခု portrait ပုံဒီပါပါတယ်ပြီးခဲ့ဒီမှာပုံဒီသူက prong read ပြစားရတယ်ဒီမှာဒါနှစ်ခုပါသုံးလေးခုတော့ပါနာဆိုခဲ့ဒီမှာ prong 3ဒါကို credit ပုံစံနဲ့ထုတ်ခဲ့မယ်ဒီကောက prong 2နဲ့ထုတ်ခဲ့မယ်ကျွန်တော် prong 1နဲ့ကြားခဲ့အခုတနာကကျွန်တော် prong read ခိုက်နာဒီကံပါမလာထုတ်ပလိုက်ရတယ်ခေကျွန်တော်ဒီအောင်ကိုရာ clean နဲ့ပြီးခဲ့ပြီးရှာလိုက်ပြီးခဲ့ကျွန်တော်ဒီဖမရရှိကိုတစ်ခါလိုက်ဒါပဲရစားလာဘယ်ပိုင်းနော်ပုံ3လေး3ပုံလောက်ဆိုကြတစ်ခါထုတ်ခဲ့သူ3ပုံကြီး3ပုံကြီးထုတ်ပြီးဒီကံပါလေးကျွန်တော် pro ဝေသုံးခဲ့ရအမှန်မှာဖေးတနာဆိုကြတတော့လောက်ပြီးရှိရတာပန်ပိုင်းနော်ဒီကောနာအဆိုကြအများကြီးလောက်ရတယ်တဲ့ပုံဒီ editing လောက်ရပေါ့ပြီးခဲ့ကျွန်တော်တစ်ခါတော့ဒီ chrome လိပ်စာ business ပုံစံဒီလောက်ရတယ်ပြီးခဲ့ဒီပုံထုတ်ခဲ့ကြ AI မသုံးလားကျွန်တော်တို့ဒီဟိုဘာမှမိုက်တင်နာဝရှမ်းတနာကကျွန်တော်လောက်ထားပုံသူက prong တခုနှစ်ခုပြီးပါနာတခြားမှကြားလဲကျွန်တော်တို့ဒီမှာ prong rekai ပုံဒီဇာနဲ့ပုံတော့ပြီးထားတယ်အများကြီးပြီးထားနေတနာရှင်နာပုံဒီလေတော့မိုက်တယ်မန်တပုံဒီမန်တပုံတော်လောက်ပြဆိုလေဒါလွယ်ရှိရကျွန်တော်ကနေတာကတော်လောက်ဆိုကေသူမှဒီအောက်မှာမရရှိရှာပြီးထားတယ်ဒီမရရှိနေပလိုက်ခဲ့ဟမ်ပြန်လာဆိုကြတယ်မှာနဲ့ဒီမှာသူကပုံ9ပုံတော့မှပြီးနေတစ်ခါထုတ်ခဲ့4ပုံ2ပုံ3ပုံ4ပုံဟိုမိုက်တယ်ဟို ChatGPT မှာလည်းထုတ်လို့ရတယ် ChatGPT မှာဆိုတပုံနဲ့ရတယ်မှာ Canva မှာဆိုရင်3 4 5ပုံတော့မှတစ်ခါတည်းရ3 4ပုံတော့မှဒီနောက်ထပ် prompt တစ်ခုကိုလာကြလိုက်မယ်ကျွန်တော်နောက်ထပ် prompt တစ်ခု prompt 3မှာဒါစတိုက်လာပလဲဆိုရင်တခုနဲ့တခုစတိုက်ဒီမတူအောင်သူကလည်း 4K တော့ထုတ်ပြီးသားသနာပြီးကံပါကိုလာမယ်နောက်ထပ်တစ်ခါ print ထုတ်လိုက်မယ်ပြီးကမရရှိနေလိုက်မယ်ဒါပဲရစားလာပလဲတခါထုတ်ခဲ့3လေးပုံဆိုကြမစိုးပိုင်နာကျွန်တော်တို့လည်းပုံဒီအများကြီးထုတ်တော့ pro ဆိုကြပုံမိုက်ပေါ့ဒီ pro မဟုတ်ဘဲနာနဲ့ ro ကိုအကောင့်အောင်လိုက်တဲ့ဆိုကြပုံအကန်သနာရာပိုင်နာဆိုကြဒီချမှာဒီတဲ့ပုံအလားပိုက်ခီဒီကိုမှ prong တေးတေးရှာ share ပြီးသားကကိုလိုချန်ရပုံဒီဆိုကြတာဒီမှာထုတ်လို့တာပိုင်နာဒီမှာလည်း4ပုံထုတ်ပြီးတယ်မိုင်နာ quality လေးကောက်ရဆိုကြအဆမ်ပရကပါစီဒီ video မိတ်ဆွေတို့အကျိုးရှိရဆိုကြကျွန်တော် like and share လုပ်ပြီးတော့မင်းပါခဲ့ကျွန်တော် YouTube channel ကိုလည်းလာလေခဲ့ပါလို့တော့ဆိုချင်ပါတယ်အားလုံးအဆမ်ပရကပါစီနောက်ထပ် video မှာ brand တွေ့ခဲ့ပါမယ်